င်းသမီးဝတ်စုံနဲ့မဟုတ်ပဲခုလိုပမာဆန်ဆန်လေးဝတ်ထားတော့လေတမျိုးချစ်စရာကောင်းနေတာပဲကျေးဇူးတင်ပါတယ်ရှင်မင်းကိုကြည့်ရတာတို့ကြောက်နေတယ်လို့ပဲတို့နဲ့မင်းနဲ့ကတမျိုးတည်းသားချင်းနေလို့ပြောရင်လည်းရပါတယ်ဒါကြောင့်မို့လို့လဲဒီရင်ကိုခင်ခင်မင်းမင်းဝင်มาထွက်ပါလို့သူပြောခဲ့တာအခုတို့နဲ့တွေ့တဲ့ချိန်တွေမှာမင်းစိတ်ထဲမှာကြင်ကြက်နေတာမျိုးညွန့်နေတာမျိုးကြောက်နေတာမျိုးမဖြစ်ပါနဲ့နော်မင်းစိတ်ထဲမှာတို့ကိုမင်းရဲ့အမကြီးတယောက်လို့အမေတယောက်လို့အဲ့လိုသဘောထားပြီးရင်းနှီးနေပါနော်ဟုတ်ကဲ့ရှင်မင်းဦးမင်းနန်းကိနီကအငိမ့်ကတဲ့နာမည်ဆိုတော့တခြားနာမည်ရောရှိသေးလားဟုတ်ကဲ့ကျွန်တော်နာမည်အရင်ကတင်တင်ရီပါ။ဩတင်တင်ရီလား။ဒါကြောင့်ဥမျက်ဆန်တို့ကအရီလို့ခေါ်တာဦး။